그것도 왜 초월해 줬어요? 그래도 초라이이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 
ောက်ကျွန်တော်တော့ကြာပြီအဲကြာပြီနော်ဒါတော့ခုနကမှကျွန်တော်တိတ်မတွေ့ပြတော့အလုပ်တွေများနေလို့လေဟောဆိုလဲသူ့ဘာသူအလုပ်တွေများနေကျွန်တော်မတွေ့ပြဘူးခင်တော့ကြာပြီအဲတန်တန်တော့တော့တနေ့ကျဟာဟာတော့အနာကစီနီယာကျောဆောင်ပါဆိုနေစီနီယာကြတော့ဟုတ်စီနီယာကြတယ်ဟုတ်တယ်ကြာဘာရောမေးဖြစ်လဲဘာရောလေးလာဖြစ်လဲသူကတော်တယ်ပေါ့နော်အတော်တယ်ဆိုတာအဲ့လိုမှုတွင်းနိုင်တယ်ပေါ့နော်ပြန်ပြောချင်းအဲဘယ်လိုပြောရမလဲသူကအဲ့လိုmood ကကြိုပြီးတော့ဗောနော်ပြီးတော့အလုံးလုံးတဲ့ခါကျရင်သူကအရန်အာယုံစိုက်တယ်ဗောနော်တေချာလေးလည်းသူလှုပ်တယ်ပြီးရင်အဲတခြားလူအကဲကိုလိုအောင်လည်းမေးလို့ရှင်လည်းသူကပြောပြတယ်ဟိုဒီလောက်ဆိုရင်အဆင်ပြေလားဘလောက်လုံးအဆင်ပြေလဲဆိုပြောမေးလို့ရှင်လည်းသူကပြောပြတယ်သူသူ့ကိုသူလည်းသူအရန်စူးစမ်းရပေါ့ဟုတ်စင်နီယာပြောဆိုလည်းတော်တော်ပေါ်လာလို့ခေါ်ပါလေဟုတ်ကဲ့ပါဆိုင်တာခေါ်ပါလေတော်တော်ဆိုပါလေရှယ်လုပ်ကြည့်လေအဲတူကဓာတ်ပုံဖိုတိုမော်ရနီနဲ့ရောပြီးတော့ကြောင်ညာနေနဲ့ရောကျွန်တော်ဟိုအကုန်လုံးပြည်သက်ကြီးလည်းမြင်ပြီးသားဖြစ်မှာပါအခုဒီပျောက်ဆုံးနေတော့မန်ဒီယာ series မှာဆိုလို့ရှိရင် series လွှင့်ကြည့်ပါသူအများကြီးစူးစမ်းထားတာမြင်ရပါလိမ့်မယ်ခုနကသူပြောသွားသလိုပဲအာသူမငိုနိုင်ဘူးဒါပေမဲ့သူရောက်အောင်ငိုတယ်ကျွန်တော်ဆိုကြည့်နေတာသူဘလို့ငိုလဲအတူတကယ်လုပ်တယ်ဒီနည်းမျိုးစုံစူးစမ်းပြီးတော့သူမရအောင်လုပ်တယ်အဲအဲ့တော့သူ့ရဲ့စူးစမ်းမှုကိုဒီ series တွဲထွက်လာတဲ့ခါကျလို့ရှိရင်ပြည်သက်တွေကြည့်ပေးပါသူအများကြီးစူးစမ်းထားပါတယ်ဟုတ်တော့ဘို့တော့သူ့ဆောင်မှာလုံးဝတောင်းချလို့ဆင်တယ်လုံးချင်တယ်ကျွန်တော်ဒီဟိုတငယ်ချင်း main ကလေးနှစ်ယောက်လေးပေါ်ပူပူရောနှစ်ယောက်စလုံးကျွန်တော်ဟိုအရင်တော့ကပြောပူရဲလုတ်ပါသူ့ဆောင်ဟိုလေးစောက်ချပြီးတော့လုံးဟိုဟိုတက်နိုင်တာရှိရင်လည်းကူညီမဲ့ဒါရင်းနဲ့ပြောစကားပါအခုဆိုတယောက်ပြီးတယောက်အဖိုးဆိုလဲသူရုံတင်နေပြီအခုဆိုရင်ဖိုးဆိုလဲစီရီထွက်တော့မယ်ဆိုတော့မိုက်တယ်ဆက်လို့ရပါဟုတ်ဒါကောင်းတော့ဗောအများကြီးဂုဏ်ယူဖို့ကောင်းပါတယ်အများကြီးလည်းဝမ်းသာပါတယ်ဟုတ်ဟုတ်ကျွန်တော်မကြည့်ကျွန်တော်နေရောက်နေလို့မန်လေးရောက်နေလို့သွားမကြည့်ပြီးသွားကြည့်မှာပါဟုတ်ရှိပါရှိရပါဟုတ်ဟုတ်ရှိရပါဟုတ်အခုရ first day first show အားဖြင့်အရင်မိုက်ပါတယ်သူအပြင်က character လုံးဝပျောက်သွားပြီပေါ့နော်အဲ့ဇက်ကောင်လည်းလုံးဝအခက်ရာဖြစ်နေရညီမဆိုလို့ရှိရင်ညီမတို့ကအရင်ထူဆန်နေပါဆိုသူ့နာမကိုအမြဲနေနေတဲ့လူပါကြောင့်သူရဲ့အဲ့ဇက်ကောင်တွေက character နဲ့သူတွေကလုံးဝ opposite လေဟာ screen ကိုကြည့်လိုက်သူ့ကိုပြန်ကြည့်လိုက် screen ကြည့်လိုက်သူ့ပြန်ကြည့်လိုက်မဟုတ်ဘူးမဟုတ်ရလားပေါ့အရင်ချွဲရသူအဲ့ဒီမှာအပြင်မှာသူကအဲ့လိုလုံးဝမဟုတ်ဘူးအရင်တော်ရမှာခုကအားကြပါဘူးလားအားကြပါဘူးအရင်အားကြ